ခုတစ်ခေါက်မှာတော့တော်လန်ရေးမဟာမိတ်များညီညွတ်မှုကြောင့်ဂျပန်တို့လည်းလမ်းဖွင့်ပေးရပြီဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရပညာကျန်းမာဝန်ကြီးဒေါက်တာဇော်ဝေဆိုးနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့၃ဖွဲ့မှအစင်းမြင့်ခေါင်းဆောင်၃ဦးဟာဗုဒ္ဓဟူးနေ့ကတိုကျိုတွင်သတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ကြတာတွေ့ရပါတယ်။ဒါဟာတော်လန်ရေးအင်အားစုတွေစီးလုံးစွာရပ်တည်နေမှုကိုနိုင်ငံရဲ့ချားတနေရမှာပါထင်ရှားမြင်သာအောင်ပြသနိုင်ခဲ့တဲ့ရှားပါတဲ့အရေးတစ်ခုလို့သတ်မှတ်နိုင်ပါတယ်။သတင်းစာရှင်းလင်းပွဲမှာတော့ NUG ရဲ့ကျန်းမာရေးနဲ့ပညာရေးဝန်ကြီးဒေါက်တာဇော်ဝေဆိုးချင်းအမျိုးသားတပ်ဦး CNF ရဲ့အတွင်းရေးမှူးချုပ်စလိုင်းတလာဟဲကရင်မျိုးသားအစည်းအရုံး KNU နိုင်ငံခြားရေးဌာနအတွင်းရေးမှူးစောနေရော့ကရင်ပြည်မျိုးသားတိုးတက်ရေးပါတီ KMPP ရဲ့နိုင်ငံတကာနဲ့မဟာမိတ်ဆက်ဆံရေးရကော်မတီအတွင်းရေးမှူးလူတို့ပါဝင်ခဲ့ကြပါတယ်။ထုတ်ပွဲတွင်ဒေါက်တာဇော်ဝေဆိုးက2021ခုနှစ်ဖေဖော်ဝါရီလမှာဒေါ်အောင်ဆန်းစုကြည်ဦးဆောင်တဲ့အရက်သားအစိုးရကိုအထမအာဏာသိမ်းဖြုတ်ချခဲ့တဲ့မြန်မာစစ်တပ်စစ်ကောင်စီဟာအနာဂတ်နိုင်ငံရေးကဏ္ဍကနေအပြီးတိုင်ဆုံးခွာရမယ်ဆိုတဲ့တော်လန်ရေးအင်အားစုတွေရဲ့အဓိကလိုလားချက်ကိုဂျပန်မှာထက်လောင်းအတည်ပြုပြောကြားခဲ့တယ်လို့ဆိုပါတယ်။ယင်းအခြေအနေဟာပြည်ပနိုင်ငံတနိုင်ငံတွင်စစ်အာဏာရှင်အစိုးရပြုကြရေးအတွက်ညီညွတ်စွာတိုက်ပွဲဝင်နေကြောင်းရှာရှာပပပြဆိုနိုင်ခြင်းဖြစ်သည်ဟုနစ်ကီအေရှားရီဗျူးတွင်ရေးသားထားပါတယ်။နိုင်ငံတွင်းမှာလုတ်ကိုက်နေကြတဲ့ဂျပန်ကုမ္ပဏီများအနေနဲ့စစ်အာဏာပိုင်များနှင့်ကင်းကင်းရှင်းရှင်းနေနိုင်ရေးတွင်အခက်အခဲများတွေ့နေရတော့လဲယခုအခါအခြေအနေများပြောင်းလဲလာနေပြီဟုဆိုပါတယ်ယခုလိုတော်လန်ရေးတပ်ပေါင်းစုကိုယ်စားလှယ်များဤပွဲဦးထွက်ခရီးစဉ်ဟာဂျပန်ဤသဘောထားပြောင်းလဲလာခြင်းကိုထင်ဟပ်စေသည်ဟုရင်းစာဆောင်တွင်ရေးသားထားပါတယ်ဒါအပြင်မြန်မာနိုင်ငံတွင်အခြေအနေများသည်နှုံအိုင်ကြီးတဲ့တဖြည်းဖြည်းနဲ့နစ်ဆင်းလာနေပြီရင်းသည့်အချိန်တိုတိုနှင့်ပြန်လည်နာလန်ထူလာနိုင်ခြင်းရှိမည်မဟုတ်ဆိုသည်ဟုဂျပန်အစိုးရနှင့်ပုဂ္ဂလိကကုမ္ပဏီများကပို၍သဘောပေါက်လာနေကြပြီဟုကျိုတိုတက္ကသိုလ်မှတွဲဖက်ပါမောက်ခယိုရှိဟီရိုနာကာနီရှိကပြောပြခဲ့ကြောင်းလည်းဖော်ပြထားတာတွေ့ရပါတယ်။ဒါအပြင်တိုကျိုတို့ရောက်ရှိနေသော KNU ဥက္ကဋ္ဌဘဒိုစောကွယ်ထူးဝင်းနှင့်ကရင်နီအမျိုးသားတိုးတက်ရေးပါတီဥက္ကဋ္ဌခူးရဲတို့မှဂျပန်ဒုတိယနိုင်ငံခြားရေးဝန်ကြီးမာဆာဟီရိုကိုမူယာနဲ့တခြားတွေ့ဆုံဆွေးနွေးခဲ့တယ်လို့ဆိုပါတယ်။တော်လန်ရေးရဲ့ရလဒ်အဖြစ်ကျွန်တော်တို့အနေနဲ့နိုင်ငံရဲ့60ရာခိုင်နှုန်းဝန်းကျင်ကိုထိန်းချုပ်ထားနိုင်ပါတယ်။ဒါအပြင်ကျွန်တော်တို့ကရင်ဒေသမှာစစ်အာဏာမသိမ်းခင်ကတည်းကအစိုးရပုံစံနဲ့အုပ်ချုပ်နေပါပြီ။ပြည်သူလူထုတွေကိုယ်တိုင်အုပ်ချုပ်ရေးမှာပါဝင်ကြတာဖြစ်တယ်။နောက်တစ်ခါကျွန်တော်တို့အစိုးရအေဂျင်စီတွေလည်းရှိနေတယ်။ခရိုင်စစ်ခုနှစ်ခုကိုလည်းအုပ်ချုပ်ရေးလုပ်ငန်းတွေနဲ့ဌာနဆိုင်ရာတွေဖွဲ့စည်းပြီးစီမံအုပ်ချုပ်နေပါတယ်ဟု KNU ဥက္ကဋ္ဌဘဒိုစောကွယ်ထူးဝင်းကဂျပန် NHK သတင်းဌာနနဲ့တွေ့ဆုံမေးမြန်းခန်းတွင်ဖြေဆိုထားပါတယ်။ဒါအပြင်ဂျပန်အစိုးရအနေဖြင့်မြန်မာနိုင်ငံ Federal Democracy ပြည်ထောင်စုအဖြစ်အသွင်ကူးပြောင်းရေးဖွဲ့စည်းပုံအခြေခံဥပဒေ1ပေါ်ထွန်းရေးတို့တွင်ကူညီကြရန်မျှော်လင့်ကြောင်း NUG နှင့်အတူတိုင်းရင်းသားများကလက်တွဲပူးပေါင်းဆောင်ရွက်နေကြောင်းစစ်ဘေးကြောင့်ဒုက္ခရောက်နေရသည့်ပြည်သူ3တန်းကျော်ကိုလည်းဂျပန်အစိုးရနှင့်ပြည်သူများကကူညီပေးကြရန် KNU ဥက္ကဋ္ဌဘဒိုစောကွယ်ထူးဝင်းကတောင်းဆိုလိုက်တာတွေ့ရပါတယ်။အလားတူအမျိုးသားညီညွတ်ရေးအစိုးရဝန်ကြီးဒေါက်တာဇော်ဝေဆိုးကလည်းမြန်မာနိုင်ငံ၏65ရာခိုင်နှုန်းကိုဒီမိုကရေစီထောက်ခံသောလက်နက်ကိုင်များကထိန်းချုပ်ထားကြောင်းနိုင်ငံတကာအနေဖြင့်စစ်ကောင်စီကိုဖိအားပေးရန်လိုအပ်ကြောင်းပြောဆိုရမှာကျွန်တော်တို့အနေနဲ့စစ်ကောင်စီကိုစစ်ရေးအယဖိအားတွေပေးထားပါတယ်။ဂျပန်အပါအဝင်နိုင်ငံတကာတိုင်းဝိုင်းအနေနဲ့စစ်ကောင်စီကိုပြင်ပဖိအားတွေပေးဖို့ကျွန်တော်တို့လိုအပ်နေပါတယ်ဟုဒေါက်တာဇော်ဝေဆိုးကပြောဆိုပါတယ်။တစ်ဖက်တွင်လည်းနေချားဆောင်တက်များကြောင့်မြောက်ရီမြို့မှာတော်လန်ရေးတက်များပြန်ဆုတ်ပေးခဲ့ရတော့လဲစစ်ကောင်စီအဖို့မြို့ကိုလက်လွတ်ပေးလိုက်ရခြင်းသည်နိုင်ငံတကာတွင်ဟိုလေးတကြော်ကြော်ဖြစ်သွားခဲ့ရတာပါ။ပိုဆိုးသွားပြန်တာကစစ်ကောင်စီကဘာစံချိန်မီတက်ကြီးဖြစ်ရမယ်ဆိုတော့စစ်တပ်ဤချေမြန်တက်မှ44မှတက်ဖွဲ့ဝင်များဟာနိုင်ငံခြားသတင်းထောက်များဤမျက်စိရှေ့မောက်တွင်ထိုင်းမြန်မာချစ်ကြည်ရေးတရားဖတ်တို့အသက်လူထွက်ပြေးလာခဲ့ရခြင်းကြောင့်အဆက်တကွဲဖြစ်သွားခဲ့ရပြန်ပါတယ်ဒါအပြင်ထိုင်းဝန်ကြီးချုပ်ဆေးရတာတာဝီစင်မှစစ်ကောင်စီသည်အင်အားကြီးနဲ့လာနေပြီဖြစ်၍
တော်လန်ရေးမဟာမိတ်များနဲ့ဆွေးနွေးဖို့အချိန်ရောက်ပြီဟုထုတ်ပြောလာ၍လဲစစ်ကောင်စီအဖို့အနာပေါ်ဒုကြသလိုဆက်ဆက်ခါနာသွားခဲ့သည်ဟုအေယာဝတီသတင်းတွင်ရေးသားထားပါသည်နောက်ဆက်တွဲသတင်းတရက်အဖြစ်နိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်အားပြည်မနာမြို့တဲဖြူရွာအနီးရှိအမှတ်6စစ်စင်ရေးကုကဲမှုဌာနချုပ်ဝင်းအတွင်းသို့ရွှေ့ပြောင်းပြီးအကြေချုပ်ချထားသည်ဟုသတင်းရက်ွက်များအားကိုးကားပြီးအေယာဝတီသတင်းတွင်ပါရှိလာခဲ့ပါသည်။သူမ၏ပိုင်ဆိုင်မှုပစ္စည်းများကိုပါတပါးတည်းယူဆောင်ခွင့်ပြုခဲ့၍လက်ရှိနေရာတွင်အမြဲတမ်းထားသွားဖို့ရှိသည်ဟုခန့်မှန်းနေကြပြီဖြစ်ပါသည်။တော်လန်ရေးအင်အားစုများ၏ဒရုန်းရန်ကိုကြောက်ရွံ့တုန်လှုပ်ကာအမြဲလိုနေရာရွှေ့ပြောင်းနေရတဲ့မင်းအောင်လှိုင်သည်လည်းယခုဒေါ်အောင်ဆန်းစုကြည်ကိုထားရှိရာစစ်တပ်ဝန်အတွင်စိတ်အေးလက်အေးနေသွားနိုင်တော့မည်ဟုတွက်ချက်ခဲ့၍လည်းဖြစ်နိုင်သည်ဟုယူဆလို့ရပါသည်။ယခုအခါထိုင်းနှင့်ဂျပန်တို့မှမြမအရေးတွင်ထဲထဲဝင်ဝင်ပါဝင်ရန်တာဆူလာနေပြီဖြစ်၍တရုတ်ဤမြမအပေါ်ထားရှိသောဘဒူသေးသေးငတိမာပီယောမူဝါရဟာရေရှည်တွင်အလုံးမဖြစ်တော့ဆိုသည်ကိုတရုတ်တို့အနေနဲ့သဘောပေါက်နေလောက်ပြီဖြစ်ကြောင်းတင်ဆက်လိုက်ရပါသည်